အားလုံးပဲမင်္ဂလာပါကျမကတော့ရှိဖို့ဖြစ်ပါတယ်ကျမရဲ့ channel ကနေပြီးတော့နေ့စဉ်လူမှုဘဝမှာလိုအပ်တဲ့အချို့သောအကြောင်းအရာလေးတွေကိုဝေမျှပြပြမှာဖြစ်လို့ကျမရဲ့ရှိဖို့ YouTube channel ကိုလာရောက်အားပေးဖို့ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်မင်္ဂလာရှိတဲ့ကောင်းသောနေ့ရက်များအစဉ်ပိုင်ဆိုင်ခံစားကြရပါစေဒီဗီဒီယို clip လေးမှာတော့မိမိဖုန်းထဲမှာရှိတဲ့ phone screen recorder လေးနဲ့ screen record ယူနည်းလေးကိုသေချာပြပြမှာဖြစ်ပါတယ်ဒီနည်းလေးကိုသိသူများကျေးဇူးပြုပြီးတော့ကြော်သွားနိုင်ပါတယ်ရှင်အရင်ဆုံးလွယ်တကူဖုန်းနဲ့ screen record ယူနည်းလေးကိုပြောပြပါမယ်ဖုန်းအများစုမှာတော့ကိုပေးရတဲ့ဖုန်းတန်ဖိုးနဲ့ကွာပြီး screen recorder လေးတွေတော့ကွာသွားပါတယ်ဥပမာဆိုရင် screenshot ယူတဲ့အခါမှာလက်သုံးချောင်းလေးနဲ့အပေါ်ကိုဆွဲယူတဲ့အခါကိုလိုချင်တဲ့ screenshot ကိုလွယ်တကူရရှိမှာဖြစ်ပါတယ် Oppo, me, Vivo ကစလို့ဘလို့ဖုန်းပဲကန်ကန် tools တွေထဲမှာများသောအားဖြင့် screen recorder ဆိုတာရှိပါတယ်ဖုန်းမျိုးစားလိုက်ရွေးချယ်စရာဆုံးနေပါတယ် private video မို့ download ဆွဲမရတာမျိုးအရေးကြီး live တွေလင့်တာကိုချိန်နဲ့တပြေးညီ record လုပ်ချင်တာမျိုးဆိုဖုန်းထဲက screen recorder တွေကအဆင်ပြေစွာနဲ့တန် quality ကောင်းကောင်းရုပ်ထွက်ကောင်းတဲ့ video တွေကို record ယူထားပေးမှာဖြစ်ပါတယ်ဆက်ကြည့်ကြရအောင်ဒီခါမှာအရေးကြီးတဲ့အသံပိုင်းဆိုင်ရာ၃မျိုးကိုတွေ့ရပါမယ် record voice မှာ system audio sound microphone system sound နဲ့ none ဆိုပြီး၃မျိုးပါပါတယ် system audio sound ကိုရွေးချယ်လိုက်မယ်ဆိုရင်အယုတ်ထွက်အသံထွက်ကောင်းတဲ့အပြင်သံမဝင်နဲ့ quality ကောင်းတဲ့ video တစ်ပုဒ်ကိုရရှိမှာဖြစ်ပါတယ် microphone system ကတော့system sound လောက်အသံရုပ်ထွက်မကောင်းပေမဲ့ကူးနေတဲ့ဗီဒီယိုနဲ့အတူကိုယ်အသံမှာပါစေချင်တော့အသုံးပြုဖို့သင့်ပါတယ်။နန်းကတော့သူ့ကိုနှိပ်မိထားတဲ့အခါမှာဗီဒီယိုကူးတဲ့အခါဘာသံမှမပါလာနိုင်ပါဘူး။ဒါကြောင့်ကိုဘာဖွင့်ထားလဲဆိုတာကိုတော့ပြန်စစ်ဆေးထားရပါမယ်။ YouTube နဲ့ Facebook ကဗီဒီယိုလေးတွေကိုတစ်ချက်စမ်းသပ်ပြကြည့်ပါမယ်။ဒါကတော့ live တွေမှာလူတွေကိုနာမည်ခေါ်ခိုင်းရရှိတဲ့ David ဖြိုးဖြစ်ပါတယ်။သူ့ကိုတခါဒီ clip လေးမှာထည့်သွင်းလိုက်မယ်နော်။ David ဖြိုးမြင်ပါစေ။ David ဖြိုးဟုတ်ကဲ့ဒီဗီဒီယိုလေးကိုဆုံးထိကြည့်ရှုပေးကြသူအားလုံးကိုကျေးဇူးတင်ပါတယ်။ကျေးဇူးပြုပြီးဗီဒီယိုလေးကိုကြိုက်နေတတ်တယ်ဆိုရင် subscribe and like လေးလုပ်ပေးဖို့တောင်းဆိုပါတယ်။ကျေးဇူးတင်ပါတယ်ရှင်။